Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ရဲ့ Vector Vector website လေးရဲ့ဒီမှာကျွန်တော် home page ကိုစပြီးတော့မှရေးကြည့်ကြတော့မယ်ပေါ့အဲ့ဒါဆိုကျွန်တော်ဒီမှာအရင်တော့ကဆိုရင်ကျွန်တော် setup လုပ်ခဲ့တာဒီမှာ index.js home နဲ့ဒါမျိုးလေး setup လုပ်ခဲ့ okay အဲ့ပြီးရင်ကျွန်တော်ဒီ app.js ထဲမှာဒီလိုမျိုးသွားသုံးတယ်ပေါ့ okay အဲ့ဒါဒီမှာ home นี่ကျွန်တော်တို့ဒီမှာစပြီးတော့မှရေးလို့ရတယ်အဲ့ဒါဆိုဒီမှာကျွန်တော်ရဲ့ design မှာတခြားလောက်ကြည့်လိုက်အောင်မယ်အဲ့ဒါပါလဲဆိုဒီမှာဆိုပါတော့ဒီမှာဒီတိုင်းလေး okay အဲ့ဒါဆိုကျွန်တော်ဒီမှာHTML semantic ရဆိုရင်ဒီမှာဒီဘက်အခြမ်းမှာပုံနေရှိမယ်ဟိုဘက်အခြမ်းက paragraphic တချို့ရှိမယ်ပေါ့အဲ့ဒါလေးတွေကိုကျွန်တော်အရင်ဆုံးစပြီးလုပ်ကြအောင် okay အဲ့ဆိုရင်လည်းကျွန်တော်ဒီမှာ home page တဲ့အဲ့ဒါဒီမှာကျွန်တော် CSS ဆိုပြီးထားတယ်အဲ့ဒါဒီမှာကျွန်တော်ဗာထားလိုက်မယ်ဆိုရင် session ဆိုပြီးထားလိုက်မယ်ကျွန်တော်ရဲ့ home component မှာ okay အဲ့ဒါဒီမှာ session ပေါ့ပြီးကြရင်ကျွန်တော်ဒီမှာဗာတွေလာမလဲဆိုရင်သူဒီကျွန်တော်မြင်အောင်ကြည့်ရတော့ဒီအပေါ်မှာလေးဗာလဲ navigation bar ရှိသေးတယ်ဟုတ်တယ်နော်အဲ့တော့ navigation bar ကြီးကိုကျွန်တော်တို့ပြောမယ်ဆို navigation bar ဒီခုချိန်ထိတော့ကျွန်တော်ဒီမှာကြည့်လိုက် design တွေကတူတယ်design တွေကတူတယ် background color transparent နဲ့ပုံလေးနဲ့စာလေးနဲ့ပေါ့အဲ့ဒါဒီ back navigation ဒီ react ရဲ့သဘောအရကျွန်တော် component ခွဲတင်တယ် okay အဲ့တော့ကျွန်တော်ဒီမှာဆိုရင်sorry ကျွန်တော် containing folder ကိုဖွင့်မိသွားအဲ့ဒါဒီမှာ new folder navigation ဆိုပြီးလုပ်လိုက်မယ်ကျွန်တော်ဒီမှာဆို react component တခုရှိလိမ့်မယ်ပေါ့အားစားပါတော့ navy.js အဲ့တော့တကယ်တော့ကျွန်တော် index သုံးလိုက်တော့မရပြီကျွန်တော်ဘာလို့ဒီဟာမျိုးတွေသုံးနေလဲမသိဘူးဆိုတော့ထားပါတော့အဲ့ဒီမှာကျွန်တော်ဘာလုပ်လိုက်မလဲဆိုရင်ဒီမှာ rfc react functional component ဆိုပြီးတော့မှရှိလိုက်မယ် okay အပြင်ဒီကောင်นี้ react ဖြစ်တယ်ပြီးကျွန်တော်ဒါဒီကျွန်တော်တို့ရဲ့ navigation component ကျွန်တော် website တွေအများစုကဒီကောင်นี้ကိုပြန်ခေါ်သုံးမဲ့က okay အဲ့တော့ကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုရင်ဒီမှာ navigation မှာကျွန်တော်ဒီဆိုပါတော့ navigation ဆိုတဲ့အတိုင်း HTML semantic လေးကြာတော့ကျွန်တော်ဒီမှာ header ဆိုပြီးရှိလိုက်မယ်ပြီးရင်ကျွန်တော်ဒီမှာတစ်ဖက်မှာ logo တစ်ဖက်မှာ URL လေးနဲ့ကျွန်တော်ဒီမှာနောက်ဟာတွေတောင်ထည့်လို့ရတယ်ကျွန်တော် design က pretty simple ဖြစ်နေတော့တိတ်တော့မလို့ okay အဲ့တော့ဒီမှာထားပါတော့ A ပေါ့ဒီကောင်นี้ဘယ်မှမသွားဘူးတဲ့ပြီးကြရင်ကျွန်တော်ဒီမှာကျွန်တော်နာမည်ရပါတယ် factor တဲ့ okay ကျွန်တော်ရဲ့ website နာမည်အဲ့ပြီးရင်ကျွန်တော်ဒီမှာ UL ပေါ့အဲ့ဆိုဒီထဲမှာကျွန်တော် align times 2အဲ့ဒီမှာကျွန်တော်ဒီဘာဖြစ်မလဲ I illustration နဲ့ STI1S illustration ပြီးကြဒီမှာ contact ပေါ့ okay ဒီမှာတစ်ခုခုမြန်ဝယ်ခြင်းချမ်းခြင်းငယ်အဲ့ဒါ cool အဲ့ဒါဒီမှာကျွန်တော်တို့ရဲ့semantic ကရပြီအဲ့ဒါဒီမှာစဉ်းစားကြည့်လိုက်အောင်အဲ့ပါလဲဆိုကျွန်တော်တို့ရဲ့ဒီ website မှာဆိုရင်ကြည့်လိုက်ဘာလဲဆိုတော့ဒီမှာ home နဲ့web ဒီရဲ့ပြောမယ်ဆို react ရဲ့သဘောကဒီမှာကျွန်တော်နည်းနည်းလေး dynamic render လုပ်လို့ရတယ်ဘာလဲဆိုကြည့်လိုက် header ဒီ website တိုင်းမှာပါနေပါပဲအဲ့တော့ကျွန်တော်ဒီကောင်ကိုဘယ်လိုလုပ်လို့ရလဲဆို react router မှာဆိုရင်ဒီ switch ရဲ့ဒီအပြင်ဘက်လေးမှာလုပ်လို့ရတယ် okay နောက်ပိုင်းလိုအပ်ချက်တွေရှိလိုက်တော့ပြောကြကျွန်တော်ဒါမဲ့လောလောဆယ်ဒီတိုင်းလေးလုပ်ထားလိုက်မယ် okay အဲ့ဒါမှကျွန်တော်ဒီ nav component ကို navigation နဲ့ nav ထဲမှာဒီတိုင်းလေး import လုပ်လိုက်ပြီကျွန်တော်တို့ဘယ်လိုလုပ်လို့ရမလဲဆိုတော့ဒီ router ရဲ့အထက်မှာ nav အဲ့ဒါကျွန်တော်တို့ပြောချင်တာမှာ home page ကနေ about ကိုသွားလိုက်မယ်ဆိုရင်ဒီကောင်ဒီ re-render ပြန်မဖြစ်တော့ဘူးပေါ့ပြောချင်တာအဲ့ဒါဒီ nav ဒီသူကနေသူကြံခဲ့မယ်ဒီအောက်မှာကြံတဲ့ဒီ home နဲ့ detail နဲ့ရပဲ component swap သွားမယ် okay အဲ့ဒါရပြီကျွန်တော်ဒီမှာကျွန်တော်ရဲ့ react app မှာသွားကြည့်လိုက်အဲ့ဒါမှာကျွန်တော်ရဲ့ပထမဆုံးဒီ header လေးကိုမြင်နေရပြီပေါ့အဲ့ဒါကျွန်တော်ဒီမှာ header ကို design ကနေစလိုက်မယ်မနေ့ကပြောခဲ့တဲ့အတိုင်းပဲကျွန်တော်ဒီကောင် response ရေးမှာမဟုတ်ဘူးcool အဲ့ဆိုဒီမှာတစ်ချက်ကြည့်ကြည့်အောင်အဲ့ဆိုရင်ဒီမှာကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ design မှာဆိုရင်ဒီလိုလေးအဲ့ဆိုကျွန်တော်ဒီမှာ code တွေစရေးလို့ရတယ် okay အဲ့ဆိုဒီမှာချက်ကြည့်ကြည့်အောင်အဲ့ဆိုရင်ဒီမှာကျွန်တော်ဒီတိုင်းဆိုရင်ကျွန်တော် navigation component မှာကျွန်တော် navigation style တွေကနေစပြီးရေးလိုက်မယ် okay အဲ့ဆိုကျွန်တော်ဒီမှာ split right okay အဲ့ဆိုဒီမှာ import ပြီးရင် nav.css okay အဲ့ဆိုကျွန်တော်ဒီမှာရပြီအဲ့ဆိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင် dot header ကျွန်တော်ဒီမှာ class လေးတွေလိုက်ပေးလိုက်မယ်အဲ့ဘာလဲဆို class ပြီးရင်ဒီမှာ header ပေါ့ okay ပြီးရင်ဒီကောင်ဘာလာမလဲဆိုတော့ class name equal header logo ကျွန်တော်ဒီကောင်လေးကို sas နဲ့ရေးလိုက်ရင်ပို့တော့မိုက်သေးတယ်ဒါပဲထားပါတော့ class equal header ထားပါတော့ item list ပြီးကျွန်တော်ဒီမှာဘာလာမလဲဆိုတော့ class equal header list item okay အဲ့ဒါဒီမှာကျွန်တော်ဒီ bam ပေါ့အဲ့ဒါဒီမှာကျွန်တော် control c အဲ့ဒါကိုလေးလာလိုက်မယ် okay အဲ့ဒါဒီမှာ class တွေဖြည့်ပြီးပြီအဲ့ဒါကျွန်တော်တို့ဘာဆက်ရေးကြမလဲဆိုရင်ကျွန်တော်တို့ရဲ့ဒီမှာ navigation လေးကို style စလုပ်ကြတော့ okay အဲ့ဒါကျွန်တော်ထားပါတော့ dot header ဒီကောင်လေးဘာဖြစ်မလဲဆိုရင် width or 100% okay ပြီးရင်ဒီမှာ height or 5m ကျွန်တော်မှာဒါမျိုးသုံးလိုက်မယ် okay ပြီးရင် background color ပေါ့မြင်အောင် okay background color red နီရဲနေပဲအဲ့ဒါကျွန်တော်မြင်ရပြီအဲ့ဒါကျွန်တော်တို့ရဲ့ background လေးကိုမြင်ရပြီအဲ့ဒါကျွန်တော်ဘာလုပ်လိုက်မလဲဆိုဆိုပါတော့ display of flags ပြီးရင် flags direction flags direction က default ဆို row မလို့
align item center အဲ့ဒါဆိုကျွန်တော်တို့ဒီကြည့်လိုက်နှစ်ခု line နဲ့ဖြစ်သွားလိမ့်မယ်ပြီးရင်နောက်ထပ်ပါလာမလဲဆိုရင် dot header logo ပေါ့ဟုတ်တယ်မလားဒီ header logo မှာဆိုရင်ကျွန်တော်တို့ဒီ default style လေးတွေကိုဖြတ်ချင်တာဟုတ်တယ်နော် dot header logo ဒီကောင်ကဘာလုပ်လို့ရဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုဒီကောင်မှာဆိုရင်ဆိုပါတော့all inset အဲ့ဒါကျွန်တော် default style နေအကုန်ပြတ်သွားလိမ့်မယ် dot header logo okay အဲ့ဒါဆိုညီမကျွန်တော်တခုအမှတ်မှားနေခဲ့နေတယ်အဲ့ပါလေဆို text decoration of none အဲ့ဒါကျွန်တော်ဒီပြီးရင် color of white wh white အဲ့ဒါကျွန်တော်ဒီမှာ okay cool stuff အဲ့ဒါဒီမှာကျွန်တော်ရပြီပြီးကြရင်နောက်ထပ်ပါလာမလဲဆို font size ပေါ့ font size equal 1.2m okay အဲ့ဒါဒီမှာကျွန်တော်နည်းနည်းလေးတခုလုပ်ချင်တာရှိရဲအဲ့ဒါပါလေကျွန်တော်ဒီမှာ custom properties လေးတွေနည်းနည်းသုံးချင်တယ်ဘာလို့ဆိုကျွန်တော် spacing တို့ margin တို့ဆိုရင်ကျွန်တော်ဒီမှာနည်းနည်းလေး custom property ထားခဲ့ရလေးကပို့ပြီးတော့မှကောင်းလိမ့်မယ်ထင်တယ်အဲ့ဒါမှကျွန်တော်နောက်ပိုင်းကျရင်ကျွန်တော်ရဲ့ design မှာတချို့အပိုင်းတွေ consistent ဖြစ်အောင် okay အဲ့အတွက်ကိုကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုရင်ကျွန်တော်ဒီမှာချက်ရကြည့်ရဒီ app.css ထဲမှာရေးလိုက်မယ်သူဒီ globally custom ဖြစ်လိမ့်မယ်အဲ့ဒါပါလဲဆိုဒီမှာကျွန်တော်ဒီ CSS ရဲ့ custom properties တွေဒီ root ဆိုတဲ့ element တွေမှာကြီးညာရရတယ်ဒီကောင်ကိုတစ်ခါမှမသိဘူးဆိုရင်အဲဆိုကျွန်တော်အရှိမ custom properties နဲ့ပတ်သက်ပြီးပြောခဲ့တဲ့ CSS variable description ထဲမှာလည်းထည့်ပေးထားမယ်အဲ့ဒီချက်ကြီးထားပါတော့ကျွန်တော်အခုလိုမျိုးတူတဲ့ကိစ္စတွေဥပမာထားပါတော့ကျွန်တော်ဒီမှာသူဒီထားပါတော့သူဒီကြီးညာတဲ့အခါမှာဆိုရင်ဒီလို dash လေးနဲ့ကြီးညာပေးရတယ်အဲဆိုကျွန်တော်ထားပါတော့ custom property spacing okay md အဲဆို median spacing ဆိုရင်ကျွန်တော်ဘယ်လောက်ထားချင်လဲဆို 2m ပေါ့ဒါဆိုရင်ကျွန်တော်တို့ရဲ့ပြောရမယ်ဆိုရင် spacing medium ဆိုရင် 1m okay ပြီးကြရင်နောက်ထပ်ပါလာမလဲဆိုရင်ကျွန်တော်ဒီမှာ spacing large အဲဆို large ဒီဆိုပါတော့ 3m okay ပြီးကြရင်နောက်ထပ်တစ်ခုကျွန်တော်လိုလောက်နေရပါလဲဆို spacing ပြီးရင် sm small ဒီကောင်ကြီးပြောရမယ်ဆိုရင်ကျွန်တော် spacing small တေးသေးလေးဖြစ်ချင်တာအဲ့တော့ကျွန်တော်ဒီမှာ 0.8m လောက်ထားလိုက်မယ်အဲ့ဆိုကျွန်တော်သိရမလားဒီကောက်လေးကွာဒီတနေရာမှာဒီ value တော့နောက်တစ်နေရာမှာနောက် value တော့အဲ့လိုမျိုးတွေကျွန်တော်လောက်ဆရာမလို့တော့ okay အမှထားပါတော့ကျွန်တော်ကနောက်ထပ်တစ်ခုခု center လောက်ချင်တယ်ဆိုရင်ဒီလိုမျိုးလေးလုပ်ပေးလိုက်အောင်မယ် spec ထားပါတော့ဒီကောင်တော့မလုပ်သေးဘူးအဲ့ဒီမှာကျွန်တော်ဒီကောင်ကိုအခုလိုမျိုး app.css globally apply လုပ်မဲ့နေရာမှာဒီလို apply လုပ်လိုက်ပြီဆိုရင်ကျွန်တော်ဘာတွေလုပ်လို့ရလဲဆိုအခုဒီ navigation မှာလည်းတွားပြီးတော့မှကျွန်တော်တွားသုံးလို့ရတယ်ဒီ value အဲ့ဒါကျွန်တော်ထားပါတော့ဒီမှာ space font size ကိုကျွန်တော်ထားပါတော့ဒီမှာနည်းနည်းလေးလုပ်လိုက်မယ်အဲ့ပါလေဒီမှာထားပါတော့ margin left ဒါစမ်းပြရနော်margin left ကိုကျွန်တော်ဒီမှာ CSS variable မှာ custom properties တွေကိုသုံးချင်တယ်ဆိုဒီ var ဆိုတဲ့ဟာလေးကိုထည့်ပေးရအဲ့မှာထားပါတော့ var ပြီးကြရင်ဒီမှာ spacing large အဲ့ဒါကြည့်လိုက်ကျွန်တော်ဒီမှာ margin นี่ဒီဘက်ကိုပြောင်းပါလိမ့်မယ် okay အဲ့ဒါဒီမှာကျွန်တော်တို့ VS Code ကလည်း hints ပေးတယ်အဲ့ဒါတော်တော်လေးအဆင်ပြေတယ် okay အဲ့ဒါဒီမှာကျွန်တော်အခုလိုမျိုး custom properties လေးတွေတချို့အပိုင်းလေးတွေပြင်ထားလိုက်မယ်ဥပမာ font size လိုမျိုးအထူးသဖြင့်ထားပါတော့ကျွန်တော်ဒီမှာ font md ပေါ့ဒါ median အဲ့ဒါ 1rem ရှိလိုက်မယ်ပြီးကြရင်နောက်ထပ်font sm small မှာဆိုရင်ဒီမှာ 0.8 rem okay အဲ့ဒီမှာဒါမျိုးလေးရှိလိမ့်မယ်ပြီးရင်နောက်ထပ်ဘာတွေလုပ်မလဲဆိုတော့ font အဲ့မှာ font လို့တော့မသုံးနဲ့ဘာလို့ဆို text လို့သုံးနေတယ်ဟုတ်တယ်မလား text အဲ့ဒီမှာ text ပြီးရင် excel extra lat အဲ့ဒီမှာထားပါတော့3 ram okay အဲ့ဒီမှာကျွန်တော်တို့ဒါမျိုးလေးရှိလိမ့်မယ်ပြီးရင် cool step အဲ့ဒီမှာနောက်ပိုင်းမှာလိုအပ်တာလေးနည်းနည်း website မှာကျွန်တော်အချိန်ချိန်သုံးရလေးကိုတွေ့လာလေးအဲ့လိုမျိုးတွေထပ်ရပေါ့ကျွန်တော်ကဘာလဲဆိုဒီကောင်ကိုကြိုးစဉ်းစားတာလည်းမဟုတ်ဘူးအဲ့တော့ကျွန်တော်ဒီမှာစမ်းကြည့်ရနေလောက်ကြပါဟုတ်တယ်မလားအဲ့ဒါထားပါတော့ကျွန်တော်ဒီမှာဒီကောင်ကိုနောက်ထပ်ထားပါတော့ logo site ဒီမှာဆိုရင် text logo ကိုလိုမျိုး logo apply လုပ်မဲ့နေရာတွေဒါဆိုရင်ကျွန်တော်ရဲ့နောက်ပိုင်းတွေမှာအများကြီးရှိလာနိုင်တယ်အဲ့တော့ကျွန်တော်ကဘယ်လိုလုပ်လိုက်မလဲဆိုရင်ဆိုပါတော့ 1.2 ram okay အဲ့ဒါကျွန်တော်ဒီမှာနည်းနည်းလေးကြီးချင်တယ်cool stuff အဲ့ဒီမှာဒီလိုတော့လုပ်လိုက်တော့မယ် logo ဆိုပြီးလုပ်မနေတော့ဘူးအဲ့ဒါ xl text to sorry တကယ်တော့ကျွန်တော်ဒီမှာဘာတွေခက်ခဲနေရလဲဆိုတော့ text large ဆိုတာကြံနေရလေ lg မှာ 1.2 ပြီးရင် text xl extra large မှာ2 ram okay အဲ့ဒါဒီမှာနည်းနည်းအကြီးဆုံးဆိုရင်ကျွန်တော်ရဲ့ 2xl ဆိုရင်utility class လေးတွေရေးရ 4 ram အဲ့ဒါဒီမှာကျွန်တော်ရပြီဟုတ်တယ်နော်အဲ့တော့ဒီမှာ font size ဒီကျွန်တော် logo ဆိုတော့ဒီမှာဆိုရင်ကျွန်တော်ဘယ်လိုလုပ်လိုက်ရမလဲဆိုတော့ text var ဆိုပြီးတောင်းလိုက်ပြီးရင်ဒီမှာ text large အဲ့ဒါဒီမှာကျွန်တော်ရဲ့ factor ဒီ size လေးဖြစ်နေလိမ့်မယ် okay ရပြီအဲ့ဒါဒီမှာကျွန်တော်နောက်ပိုင်းမှာလိုအပ်သလောက်ဒီ root ထဲမှာလာဖြည့်ကြပါအဲ့ဒါဒီမှာကျွန်တော်ရပြီအဲ့ဒါနောက်ထပ်ဘာလို့သေးလဲဆိုတော့ကျွန်တော်ဒီမှာ header list
ဆိုတဲ့ကောင်လေး dot header list ပြီးဒီကောင်လေး display of flags okay display of flags ပြီး list style of none okay list style of none အဲဆိုကျွန်တော်တို့ရောက်သွားမှာပေါ့အဲဆို none ပြီးနောက်ထပ်ဘာလာအောင်လဲဆိုတော့ gap of ဒါပါတော့ space ကျွန်တော်ဒီမှာ var spacing CING spacing extra lat okay အဲဒါကျွန်တော်တို့နည်းနည်းကြီးလေးဖြစ်နေလိမ့်မယ် spacing extra lat ဆိုတာမရှိဘူး LG ပဲရှိရယ် spacing large okay အဲဒါကျွန်တော်တို့ဒါမျိုးနှစ်ခုခြားနေလိမ့်မယ်အဲဒါကျွန်တော်ဘယ်လိုလုပ်လိုက်အောင်မလဲဆိုတော့ဒီ header ကြီးတည်တဲ့အတိုင်းဗာလေဘေးဘက်ကြီးကိုရောက်နေရကျွန်တော်နည်းနည်းအလဲလေးကိုရောက်ချင်တာကျွန်တော် design မှာဆိုတစ်ချက်ကြည့်လိုက်ဒါမျိုးလေးအလဲကို 80% ပဲယူထားအဲ့တော့ကျွန်တော်ဘာလို့လုပ်လို့ရလဲဆိုရင် width ကို 80% 70% လောက်ထားလိုက်မယ်အဲ့ဒါကျွန်တော်တို့ဟာဒီလိုမျိုးလေးဖြစ်နေလိမ့်မယ်ပြီးရင် margin inline of auto as a duty boom အလဲရောက်သွားတယ် okay အဲ့ဒါရပြီ so far ကျွန်တော်ရဲ့ဒီဟာလေး illustration လေးကစပြီးတော့မှပြီးပြီပဲကျွန်တော်ရဲ့ vector လေးကပဲရောက်သွားတာအဲ့ဆိုရင် color white ပေးလိုက်လို့ရှင်တယ်duty color black အဲ့ဒါမှကျွန်တော်ရဲ့ဟာလေးရပြီပြီးရင်နောက်ထပ်ပါလို့ရှင်နေလဲဆိုတော့ justify content space between okay အဲ့ဒါတို့နှစ်ခုဒီဟိုဘက်ဒီဘက်ဖြစ်သွားမှာပေါ့ space between အဲ့ဒါမှကျွန်တော်ရဲ့ header လေးဒီဒါမျိုးလေးဖြစ်သွားပြီအဲ့ဒါမှ app.css ထဲမှာကျွန်တော်လိုအပ်လာတွေနောက်ထပ်ထည့်အောင်မယ်အဲ့ဒါပါလဲကျွန်တော်ရဲ့ custom properties အယောင်တွေအတွက်လိုသေးတယ်လေအဲ့ဒါမှဒီကောင်นี้ pretty much setup တွေပဲဖြစ်နေတယ်ဒါပါတော့ colors ပေါ့custom property ဒါပါတော့ primary အဲ့ဒါဒီမှာကျွန်တော်ရဲ့ primary အယောင်ဖြစ်လိမ့်မယ်အဲ့ဒါကျွန်တော်ဒီမှာ Figma ထဲမှာကျွန်တော်သုံးထားတဲ့အယောင်တွေကျွန်တော်ဒီ website မှာကြည့်လိုက်သူရဲ့ essence အယောင်นี้ဒီရဲ့ဘာအယောင်ခေါ်မလဲအဲ့ရဲ့ဒီအယောင်လေးပဲအဲ့အယောင်လေးကိုကျွန်တော်က sorry ကျွန်တော် copy ယူလိုက်အောင်မယ် one second ဒီအယောင်လေး okay အဲ့ဒါကျွန်တော်ဒီကောင်ကိုယူချင်တယ် control C ဆိုပြီးကျွန်တော်ရဲ့ဒီ primary ထဲမှာဒါမျိုးလေးထည့်ထားလိုက်အဲ့ဒါကျွန်တော်အမြဲတမ်းဒီ hash code တွေကိုလာရိုက်ဆရာမလို့တော့ okay ပြီးရင် CLR color ပေါ့ပြီးရင် light okay ဒါ light ဆိုရင်သူဒီapply လုပ်မလဲဆိုတော့ FFF ပေါ့အဲ့နောက်ပိုင်းတကယ်လို့ကွာ themes တွေကိုပြောင်းချင်တဲ့အခါကျရင်အဲ့ဆိုကျွန်တော်လွယ်ကူကူလုပ်လို့ရတယ်ဒီနေရာမှာလာချိန်ပေးလိုက်အောင်မယ် CLR ပြီးရင် dark ပေါ့ okay dark အမဲအောင်ဆိုရင်ကျွန်တော်တို့ဘာလုပ်ပေးရုံပဲလဲဆိုတော့000 cool stuff အဲ့ဒါနောက်ထပ် so far ဘာအယောင်နေရှိတယ်လဲကျွန်တော်ဒီမှာနည်းနည်းမတူတဲ့ဒီမှာ text အယောင်နေကျွန်တော်လုံးဝအမဲအယောင်ကြီးသုံးထားမှာမဟုတ်ဘူးဒီမှာ2462F ဆိုတဲ့အယောင်သုံးထားအဲ့တော့ကျွန်တော်ဒီ dark အစားအကောင့်လေးထည့်လိုက်မယ် okay အဲ့ဒါရပြီကျွန်တော်ဒီမှာအခုချိန်ထိတော့လိုအပ်တဲ့အယောင်လေးရအောင်ဒီမှာ green အစိမ်းရောင်လေးလိုသေးရဲ့အဲ့ဒါဒီအစိမ်းရောင်လေးအဲ့ဒါဒီမှာ control C ပြီးကြရင် secondary ပေါ့ထားပါတော့ဒီကောင်ကဟုတ်တယ်မလား CLR ပြီးရင် SCCON DAR1 secondary ပြီးရင်ဒါမျိုးလေးဖြစ်လိမ့်မယ် okay control V အဲ့ဒါမှရပြီကျွန်တော်တို့ရဲ့ so far so good အဆင်ပြေရ okay အဲ့ဒါဒီမှာကျွန်တော်ရပြီအဲ့ဒီမှာရပြီကျွန်တော်နောက်ထပ်ပါလို့သေးလဲဆိုကျွန်တော်ရဲ့ heading လေးပြီးပြီအဲ့ဒီမှာ home landing section လေးကိုစပြီးရေးကြည့်ကြတော့အဲ့ဒီမှာ color လေးတချို့တော့ပြောင်းဖို့လိုမှာပေါ့အဲ့ဒါ logo color ကိုကျွန်တော်ဘယ်လိုလုပ်လဲဆို var CLR IMAR1 primary cool အဲ့ဒါကျွန်တော်တို့အယောင်นี้ဒါမျိုးလေးဖြစ်သွားလိမ့်မယ် okay အဲ့ဒါရပြီအဲ့ဒါနောက်ထပ်တစ်ခုဒါ navigation bar ပြီးသွားပြီပဲအဲ့ဒါကျွန်တော်တို့တစ်ချက်လောက်ဆက်ပြီးတော့မှကြည့်ကြရအောင် okay